ကဲလူဆုံးမီဆိုတော့အားလုံးကိုလူဆုံးမီဆိုတော့အားလုံးပြောကြစီအားထွေထူးမဟုတ်ပါဘူးအားလုံးတောင်းပန်ခြင်းလို့ပါကျွန်တော်တောင်းပန်ခြင်းလို့ပါအဲတပင်းနိုင်မင်း MTV လေးနဲ့ပတ်သက်ပြီးတော့တောင်းပန်ခြင်းတာတစ်ခုရှိပါတယ်ဘာဖြစ်လို့ဆိုတော့ကြော်ညာထားတဲ့ရက်ထက်နောက်ကြပြီးမှာအဲထွက်ခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်ရဲ့ခြေရာပြည်သက်တွေရောအမားကန်ဖန်တွေရောအကုန်လုံးတောင်းပန်ပါတယ်အားကြောင့်မို့ပြီးတော့အမားကန်ဖန်တွေရော ပရိသတ်တွေရောခြေရာအကုန်လုံးအကုန်လုံးကိုကျေးဇူးအထူးထူးတင်ကြောင်းလဲပြောချင်ပါတယ်ခင်ဗျာ YouTube မှာ23ရက်နေ့ကနေစပြီးတော့တင်လိုက်တဲ့အချိန်မှာ YouTube TV အားလုံးကလိုက်လံပြီးတော့အားပေးကြတာကိုမြင်ရတဲ့အတွက်ကြောင့်မို့ပြီးတော့Facebook AZC မှာလဲ FVAZC မှာလဲကိုယူဖော်ပြခြင်းမရှိဘဲနဲ့YouTube မှာပဲလိုက်လံအားပေးကြတဲ့အတွက်ကြောင့်မို့ကျွန်တော်ရဲ့ခြေရာရဲ့အမာခံဖန်တွေရောပရိသတ်တွေအားလုံးကအားလုံးကိုချစ်စရာကောင်းတယ်လို့ပဲကျွန်တော်ပြောချင်ပါတယ်ချစ်စရာအရန်ကောင်းပါတယ်ကျေးဇူးပါအဲတပင်းနိုင်မင်းတို့အရန်ကောင်းတယ်လို့ချီးကျူးကြတဲ့အတွက်ကြောင့်မို့အထူးကျေးဇူးတင်ကြောင်းပြောချင်ပါတယ်ကျွန်တော်ရဲ့အမာခံပရိသတ်တွေကျွန်တော်ကိ
Yeah.
ma parlarò e lo fa un po' basta lui di autura ma non mi è tale non ti ha pensati con lui a dare il pannino che mi è tale niente che mattina se mi occhi ma mi ha ripondimi con c'era tu ha faccio culo un dore a tavo e te inare c'hai a un pezzo e te lo inciate qui bene ma c'è te lo capa Thank you.